ကျွန်တော်ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ဗိဒ္ဓများအလုံးပဲမိင်္ဂလာပါစီရီရကတော့ပြောရမယ်ဆိုရင်လောလောဆယ်တပေချင်းဘက်မှာဟိုပြောနေတာတပေချင်းဘက်မှာဒတာကစတုံးတို့အဲပြီးလို့ရှိရင်လေးချင်းရည်နှစ်အဲနောက်ပြီးတော့20တရာလာကတင်ပေါ့နော်ဆေးယုံပေါ့နော်အဲ့ဒီဆေးယုံတွေကိုဒီညမှာဒီညနဲ့မနက်မှာရန်သူအင်အားအလုံးရင်းနဲ့ဝင်တိုက်မယ်ဆိုတဲ့အတံမျိုးတော့ကြားနေရတယ်ပေါ့နော်ဒီတတကစတုံးတို့ဒီနေရာတွေအားလုံးကတပိတ်ချင်းတို့ဘာတို့ဒီလက်ကြီးနှစ်တို့ဘာတို့ကရန်သူကတော့လှုပ်နေတာပဲလေနော်အဲ့တော့စစ်သားကစစ်သားစိတ်ရှိပါနော်ဟိုဂျိုတင်ပြင်ဆင်ဆောင်ရွက်မှုတွေရှိပါနော်စစ်သားချင်းချင်းအခြေလင်းတွေလက်ယုံတွေအဘာထုံးနှုတ်တွေဘာတွေမလိုပါဘူးပေါ့နော်ကျွန်တော်ပြောချင်တာအဲ့တော့စစ်သားတွေကမြေပြင်မှာတပြေးညီတည်းပူးပေါင်းဆောင်ရွက်ပါခင်ဗျားတို့လက်နက်ကင်ထားတဲ့စစ်သားတွေကိုယ်တိုင်ကိုယ်ကနော်ဟိုစစ်သားယူနီဖောင်းဝတ်ထားလို့ရှိရင်စစ်သားစိတ်ဓာတ်မရှိဘူးဆိုရင်ခင်ဗျားတို့ဒီနိုင်ငံတော်မှာရှိနေတဲ့ပြည်သူစစ်အပါအဝင်တခြားသောအရက်ဖွဲ့အစည်းရလူတွေရောလက်ရှိနိုင်ငံနဲ့တိုင်းပြည်ကိုချစ်တဲ့ကျွန်တော်တို့လိုချစ်တဲ့လူတွေအများကြီးရှိတယ်အဲ့လိုလူတွေကိုခင်ဗျားတို့ဘယ်လိုစံနမူနာကောင်းနေပေးနိုင်မှာလဲပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ခုကခင်ဗျားတို့လာရှို့ကျွန်တော်မသွားနဲ့လို့ပြောပြီးပြီနော်ပြည်သူလူထုတွေကိုလာရှို့လည်းမသွားနဲ့လောက်ကန်လည်းမသွားနဲ့ကျွန်တော်ဘာမှသွားစရာအကြောင်းမရှိဘူးကျွန်တော်ပြောပါမယ်မြန်မာပြည်ထဲမှာထမင်းငတ်ပြီးသေတဲ့မသားကျွန်တော်အသက်45နှစ်ပြည့်တော့မယ်တခါမှမကြဘူးဟုတ်ပြီလားအခုဒီနိုင်ငံဒီလောက်ထိဒုက္ခဆင်းရဲခြင်းဖြစ်နေတာတော့မှထမင်းငတ်လို့သေသွားတဲ့မသားဆိုတာကျွန်တော်တော့မကြဘူးသေဘူးနော်အဲ့တော့ခင်ဗျားတို့ကျွန်တော်တခုပြောချင်တာကျွန်တော်တို့ကခင်ဗျားတို့တစ်ချိန်တော့ခင်ဗျားတို့ရောပေါ့များတော်တော်များများပါပါတယ်တက်မတော်ဆိုလို့ရှိရင်အာနာရှင်ဆိုပြီးကြည့်မရတာတွေရှိတယ်စစ်သားတွေဆိုရင်စစ်ခွေးလို့ပြောကြတာတွေရှိတယ်အဲ့တုန်းကခင်ဗျားတို့အုံလိုက်ချင်းလိုက်အားပေးကြကြတယ်နော်ဟိုဒီအရေးခင်းမှဆိုရင်တန်ပုံးတွေတီးတယ်ဘာမှမဟုတ်တယ်ဘာတပိတ်ပေါင်းမြောင်မြောင်ဆိုတာလှုပ်ခဲကြတယ်နော်အခုတိုင်းပြည်ကအဲ့ဒီရဲ့နမိတ်တွေနဲ့ဒီတိုင်းပြည်အဲ့လိုလှုပ်လို့မရဘူးသဘူတီပါလက်ရတောင်ကျွန်းဒီတိုင်းပြည်ကတော့ပျက်စီးသွားမှာမဟုတ်ဘူးလူတွေပဲကကြီးသုံးမကိုဆက်ရောက်ပြီးတော့မှနော်ကိုနိုင်ငံကိုလူမျိုးကိုဘာသာသာသနာကိုမချစ်တတ်လို့ရှိရင်ဒီမျိုးဒီရေပေါ်မှာကြီးပြင်းပြီးတော့ပေါက်ွားပြီးတော့ဒီမျိုးကိုတန်ဖိုးမထားတဲ့ခင်ဗျားတို့အသေးဆုံးနဲ့သေးကြမှာနော်ကကြီးသုံးပါးထဲမှာပါသွားကြမှာအဲ့တော့ကြတော့ပြောချင်တာကနော်ကိုကျွန်တော်ပြောချင်တာပေါ့နော်ပြောချင်တာကခင်ဗျားတို့အနေနဲ့ကနော်လူတစ်ဖက်သားကိုခင်ဗျားတို့အခုကြတော့တက်မတော်ရဲ့တန်ဖိုးကိုတီးတဲ့လူကတီးပြီမတီးတဲ့လူကတော့တီးမှာမဟုတ်ဘူးတီးရမလားဘဒူမားတယ်ဘဒူမန်တယ်ဆိုတော့မြန်မာပြည်မှာအခုပြည်သူလူထုတော်တော်များများအသိသွားပြီ။ဒါရိုးရိုးရှင်းရှင်းလေးပဲ။ခင်ဗျားမြေကြီးလက်နဲ့ပုတ်တော်မှာမလွယ်ဘူး။နော်အဲ့တော့ဒီချိန်မှာတော့ဇက်နာရမှာပေါ့နော်။အဲ့ဒါတစ်ချက်။နောက်တော့တက်မတော်ကာကွယ်ဦးစီးချုပ်နိုင်ငံတော်နတ်ဆကဝန်ကြီးချုပ်ပြီးယာယီသမရဦးမင်းအောင်လှိုင်ပေါ့နော်။ခင်ဗျားတို့ तू မလှုပ်ရဲတာမရှိဘူးလို့ပြောထားတဲ့အတိုင်း तू လှုပ်ပြနေမယ်။ဒါပေမဲ့ဒီနိုင်ငံဒီစစ်ပွဲကဒီမာရင်အဆုံးသက်သွားအောင်လုပ်နိုင်တဲ့လူကမြန်မာနိုင်ငံရဲ့အတော်ဆုံးလူဖြစ်တယ်အကောင်းဆုံးမင်းဖြစ်တယ်တိုင်းပြည်အတွက်တော့နော်အရာအလုံးပေးဆက်သွားတဲ့မင်းကောင်းမင်းမြတ်ဖြစ်မှာပဲအဲ့တော့ကျတော့ကျွန်တော်တို့ကဒီတက်မတော်ကာကွယ်ဦးစီးချုပ်နာဆကဝန်ကြီးချုပ်ယာယီတမရဦးမေအောင်လှိုင်ရဲ့လုံနေကိုင်းနေပုံတွေကိုကျွန်တော်တို့တည်တည်ချာချာစောင့်ကြည့်ရမယ်အနေထားမှာဖြစ်သွားပြီ။အဲ့တော့လူတွေကအပေါ်ယံတွေးပြီးတော့ပေါ့နော်ကျွန်တော်တို့လည်းပြောတာပဲပေါ့နော်။ဒါပေမဲ့အကြောင်းတရားနဲ့နည်းနေသိရှိလာတဲ့အခါကျတော့ကျွန်တော်တို့ကအားရစရာအကြောင်းတရားတွေရှိတယ်။ကျွန်တော်တို့နိုင်ငံနော်ငြိမ်းချမ်းရခြင်းနဲ့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်လက်နက်ကင်တောင်းချမ်းသူတပုံလေးပျောက်ဆုံးသွားဖို့လိုတယ်ပြီးလို့ရှိရင်တိုင်းပြည်ပြည်သားလူအများအားလည်းဒီစစ်ရဲ့စိုးကြိုးတွေကိုသိဖို့လိုတယ်သူများလောင်နိုင်လိုက်အောင်အမောင်းတော်မဲမြောင်မဲမသိတဲ့လူနဲ့လက်ပိန်းနှုံ
san gomie le chi brei ni no aku chain ni le pi tu lu lu wa ma ti de u no khana ru pi u le ma chou lu wa ra ha nai gan no a so ya i ti ya ko u me yang lan yu chou lu wa ra pyo pi ni da aung ma ga si twa to de ai yang si bu de bu ko thau yang ne ha blue mountain bu ne do 8000 lao yang ne no a chang ni chang za so da khana ru မြန်မာပြည်တွင်းထဲမှာမိတင်းနေထိုင်တဲ့လူတွေမနာနဲ့ကိုဟုတ်တယ်မှန်တယ်ဆိုလို့ရှိရင်တော့ခမားတို့ကခမားတို့ဆက်စီတန်းတယ်ဘာလို့စီတန်းလဲအခုစီတန်းစရာမလိုတော့ဘူးဒုက္ခဆိုတာခဏပဲဒုက္ခဆိုတာလည်းခဏပဲနော်စီတန်းစရာမလိုတော့အဲဒါစီတန်းတော့ခမားတို့ဆယ်ရက်ဆယ်ငါးရက်လောက်ဥပမာတခုစီတန်းနေပဲထားပါအောင်ခမားတို့ပတ်စံရလိုက်တာဘယ်လောက်ရမှာတော့တနေ့စီတန်းတသောင်းခွဲဆိုရင်ဆယ်ရက်မှာတသိန်းခွဲဒါပေမဲ့တကယ်လိုအပ်တဲ့လူတွေဒုက္ခရောက်သွားပြီးတော့မှအချောင်းလေးအချောင်းစားလူတွေရတယ်ဘာမှလည်းအကျိုးဖြစ်ထွန်းလာတာမဟုတ်ဘူးအဲ့တော့တိုင်းပြည်ကိုဖျက်ဆီးတဲ့အချိန်မှာခင်ဗျားတို့လိုအချောင်းနေအချောင်းသားပြည်သူလူစုအောက်ပန်းစားလူတစုလည်းပါတယ်ခင်ဗျားတို့မိမိကိုယ်ကိုစိတ်ဓာတ်တွေကိုပြင်အဲ့ဒီအောက်တန်းစားလူတစုတွေမှာဘယ်သူတွေပါလဲဆိုရင်အနုပညာသမားတော်တော်များများပါတယ်အနုပညာသမားတရားမှာအောက်တန်းစား85ရာခိုင်နှုန်းပါတယ်ဘာလို့လဲသိလားအခုဆိုရင်ကျွန်တော်ဒီနေ့ post လေးတခုတွေ့လိုက်တယ်ဘွားချောအကောင်းအလာမသိဘူးတင်ထားတာပေါ့နော်ကိုထူးခန့်ကျော်ကတက်မတော်နဲ့အဲတက်မတော်တွေကိုဝင်မဲ့လူတွေလားပြည်သူစစ်တွေအတွက်လားမသိဘူးတိန်900ကျော်လူတန်းသွားတယ်နော်တာရုခေါ်ပါတယ်ကိုထူးခန့်ကျော်မိသားစုကက်ကြီး3ပါးကိုကျော်လာနိုင်ပါစေလို့ကျွန်တော်ကမေတ္တာပို့ဆုတောင်းပေးပါရခင်ဗျာဒီနေ့အနေနဲ့အဲ့တော့အနုပညာသမားဆိုဒီမှာကိုတိန်အောင်လို့နော်အုံဒီတို့ကိုငိမ့်ချမ်းတို့ဒါအနုပညာသမားတွေအများကြီးပေါ့နော်မိုင်းဆိုးတို့တို့ဒါလက်ရှိဖြစ်နေမှာကိုခန့်စီသူတို့အများကြီးကိုရဲအောင်တို့ဥပမာထားအောင်နော်လက်ရှိအနေထားကိုနော်သူတို့အနေနဲ့နော်ယက်တီသေးတယ်ယက်တီဒါကယက်တီမှုကမမမမတ်ယက်တီဖို့လိုတယ်ခုကျွန်တော်တို့ဆိုရင်တက်မတော်ထောက်ခံနေဗျာတိုင်းပြည်အေဂျင့်ကျင်တယ်ဗျာအေဂျင့်ကပြည်နေတိုင်းနဲ့ပြည်သူလူထုဘက်ကယက်တီတယ်ဗျာတက်မလို့နဲ့တက်မလို့လာမိသားစုကိုကိုတက်နိုင်ဘက်ကနေဝင်းရံတယ်ဗျာအဲ့လိုမမမမယက်တီကိုခင်ဗျားတို့လိုတယ်အဲ့အနုပညာသမားတွေအဲ့ဒီတက်မလို့ကာကွယ်ဦးစီးချိန်နဲ့နိုင်ငံတော်မှာလုတ်ပိုင်ဝင်ရှိတဲ့လူကြီးတွေကိုပြောချင်သေးတယ်အဲ့ဒီအနုပညာသမားတွေစိတ်လက်စီတွေအခုလိုထွက်မလာဘူးအလူတန်းလည်းမလုပ်ဘူးငြိမ်ပြီးမိမ့်ပြီးတော့ဝက်ဖင်နေလို့လေဝက်မဖင်တော့ဝက်လီးဝင်သွားတယ်လို့မိမ့်နေတာလာအလူတန်းလည်းမလုပ်ဘူးตาပေါင်းတွေအချောင်းလေးအချောင်းစားတွေဒါလားဟိုဘက်ကနိုင်သွားကြည့်လိုက်ရင်တို့အဲ့မှာအာကျမတို့ကအချင်းနေចောင်းចောင်းရမှာလုံးမှာဒီဘက်ကနိုင်သွားပြီဆိုရင်တော့မင်းမဲပြောင်းပြောင်းနောက်လူတွေပဲတက်တာတက်လာအဲ့မှာဆော့ပတ်မခံုံတမဲပဲအဲ့ဖာပဲမတွေကလုံးအောင်မှာနော်အဲ့တော့မမမမမယက်တီတဲ့အနုပညာသမားတွေကိုမှတ်ထားပါလမ်းမှာတွေ့ရင်တွေ့နဲ့ထွေးပါသေးနဲ့မှာပန်းသိရင်ပန်းကိုပန်းရမှာဘာလို့လဲဒီလားဒီလိုလူမျိုးတွေကနိုင်ငံမှာတိုင်းပြည်ချစ်စိတ်လည်းမရှိဘူးလူမျိုးချစ်စိတ်လည်းမရှိဘူးအချောင်းနေအချောင်းစားအောက်လူအောက်တန်းစားတွေစောက်ခွက်လေးကအရင်ဘဝကပါရမီကြောင့်စောက်ခွက်လေးလှပြီးတော့မှဗဇက်ကနေဖာတယ်မှတော့တန်ဖိုးမရှိတဲ့ပြောချင်တဲ့စကားတွေပြောသွားလို့ဒီနိုင်ငံဒီလိုပြက်စီးသွားတာနော်အိနာချိုးစင်တို့တတ်မုံမြင့်တို့နော်အခုပြည်ပြေးသွားတဲ့အမှချစ်သူဝေတို့အများကြီးပဲစကားပြောရမှအရှိကြီးဖြစ်လို့နော်အဲ့လိုမျိုးလူတွေကိုခမားတို့အနုပညာကိုချစ်မြတ်နေတဲ့လူတွေဘုံမတိပါမတိနယ်ပိန်းလုံးချီးပင်းနေကျို့တို့ကအနုပညာသမားတွေလည်းအပြင်မှာလည်းမနှုတ်ဆက်ဘူးခက်တီတီပဲသူလည်းထမင်းစားတာကိုလည်းထမင်းစားတာနော်တိုင်းပြည်အတွက်လူမျိုးအတွက်ကိုယ်နိုင်ငံရဲ့ဟိုကာကွယ်နေတဲ့တပ်မတော်သားတွေအတွက်ကိုမမမမမရက်တီပဲနဲ့အခုချိန်ထိဝက်မဖင်တဲ့ဝက်လီးဝင်တယ်လို့မိန်နေတဲ့အနုပညာသမားတွေအဲ့နောက်တစ်ချိန်မှာခမားတို့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကြီးတွေခမားတို့ကိုယ်တိုင်မှာသူတို့ကိုအကာအကွယ်ပေးရင်ခမားတို့လည်းငါနဲ့ကြိုက်တော့မှာနော်ရှင်းလားကိုတိုင်းပြည်ကိုလူမျိုးကိုနိုင်ငံအတွက်ဘာမှစောက်သုံးမကြတဲ့အနုပညာသမားတွေနော်အဲ့တော့ကြတော့တိုင်းပြည်တပြည်ကိုချင်းအခုပြင်ဦးလွင်လာတိုင်းမှာဘာမှမလိုဘူးပြင်ဦးလွင်မှာယောက်ျားလေးတွေစုလိုက်အယောက်3-4000မရှိဘူးလားရှိတာပေါ့အဲ့ဒီ3-4000လည်းပြင်ဦးလွင်တစ်ခုခုဖြစ်လာပြီဆိုရင်ကြီးကအင်ကြီးဝေးပြနောက်ဆုံးခေါင်းမှကြီးကအုတ်ထုတ်ဆောင်ပြီးတော့မှဝင်းရင်တို့နဲ့တက်ရိုက်တင်တက်ရိုက်ရမှာခမားတို့အဲ့လိုတတိမွေးရမှာခမားတို့အဲ့လိုကြောင်းနေရှောင်းနေလို့အခုဟန်လူမျိုးတရုတ်ဖယားမန်းမသိတရားမန်းမသိနော်နေမြေကျူးကျော်လာတဲ့ကိုမေကိုလိုးတွေအောက်တန်းသားတွေဖယားကိုဆင်းလူတော်တက်ထူတဲ့ကောင်တွေဗမာမဝင်ရဗမာမလာရဗမာစကားပြောရင်အကုန်ဖမ်းအကုန်ရိုက်တတ်တဲ့ကောင်တွေနော်အဲ့ဒါကိုခမားတို့နာတတ်ဖို့လိုတယ်နော်ခမားတို့ဗမာတွေစိတ်တက်အောက်တန်းမကြနဲ့နော်အေးကျုပ်ကအဖေဗမာအမေဗမာကိုယ်ဝတ်ဗုဒ္ဓဘာသာစစ်စစ်ကောင်နော်အေးကျုပ်တို့လည်းအသက်ပေးပြီးတော့ဒီလိုမျိုးပြောနေတာ
မြမာပြီးအမြဲဆုံးကြီးကြပါစေ။